အခုဒီဗီဒီယိုလေးက Central World ကိုသွားနေရပါတော့ Central World ကိုသွားတဲ့လမ်းကဒီသူ့ရဲ့အနီးဆုံးကဘာရှိမလဲဆိုတော့ Market ဆိုတဲ့ super shopping center ကြီးရှိရပြီးရင် Central World ရဲ့အရှိတဲမှာ Base ရှိရပေါ့နော် Central World ကဒီတရားပေါ်ကနေဆိုမြင်ရရဲ့နောက်တစ်ခုက Central World မှာဖျားချမ်းရှိရပေါ့နော်အဲ့ဖျားမှာနောက်တော့အဖြစ်အခြေရေးပညာရေးအလုပ်ကိုင်ရေးစုတောင်းကြရလို့ပြောတယ်အဲ့အနေနဲ့အခုဒီဗီဒီယိုလေးထဲမှာရိုက်ပြပေးမယ်ပေါ့နော်အခုကတော့ဒီတရားပေါ်ကနေအောက်ကလမ်းကိုလည်းမြင်ရတယ်လို့ Central World ကိုလည်းမြင်ရပါတယ်ဒါကခုနကပြောတဲ့ Central World အရှိကဖျားပေါ့နော်လေးမျက်နှာဖျားပါတယ်ပေါ့နော်ပြီးရင်ဒီ Central World အတွင်းထဲကိုစပြီးတော့လှည့်ပါပြီ shopping center ကြီးကအရန်ကြီးတော့အနှံ့ဆက်တော့တီချာချာမရိုက်ပြတော့ဘူးเนาะဒါကအောက်ဆုံးထပ်မှာဆိုရင်မျိုးစုံရှိရယ် cosmetic ရှိရယ်ပြီးရင်ဒီလိုပဲ slim bag လေးရောင်းနေရရှိရယ်ပေါ့เนาะပြီးရင်သူ့မှာအဲ့လိုဘယ်လိုခေါ်မလဲမြန်မာပြည်ဒီရန်ကုန်မှာဆိုရင် city map ပေါ့နော်အဲ့လိုမျိုးစင်တာတစ်ခုရှိရပြီးရင် food court ရှိရပေါ့နော်အဲ့အဒီကိုရိုက်ပြပေးပါမယ်ဒါကခက်လက်ကမှဖွင့်ထားတဲ့စားတောက်ဆိုင်ကြီးပါအရန်ကျယ်ပါရဲ့လမ်းနဲ့တော်တော်ရှောက်ခဲ့ရတယ်ပစ္စည်းတွေနဲ့မျိုးစုံတွေးခဲ့ရပေါ့နော်ဘယ်လိုပြောမလဲဒီလိုမျိုးလမ်းညွန်ဆိုင်ပုံလေးလည်းကြည့်ပြီးတော့အစားအသောက်ဆိုင်တွေကိုလည်းတွားလို့ရရဲမဟုတ်ဘဲနဲ့ဒီလိုမျိုး Starbucks တို့ပါလို့အိမ်မှာတောက်ချင်လည်းတောက်လို့ရပါတယ်ဒါကခုနကပြောတဲ့အစုံရောင်းတဲ့ market ပေါ့နော်အိမ် market မှာဆိုရင်အသီးနှံရတယ်အသားငါးရည်လည်းရတယ်လို့ဒီအိမ်မှာတို့ရဲ့ဆက်ကပေါ့နော်အရန်ကိုထူးဆန်းပါတယ်အဲ့ robot ဆက်ကလေးကတော့ဟန်နဲ့သူရွေးနေရပါတော့ဒါကအမတ်တရအနေနဲ့ရိုက်ခဲ့တာပါအတင်းနဲ့ဆိုရင်မျိုးစုံရှိရဲကစုံတို့ဘာလို့ဆိုလဲရန်ကိုချိုးတယ်ပေါ့နော်ရေဘူးတို့ရေတွေပါလေအေးရနေပြီးတော့ဝယ်ပြီးပြန်လို့ရရဲ Central World ကကျတော့မျိုးလေကောင်ဖြစ်တော့သူ့ရဲ့အနီးဆုံးမှာ Busy Market ပြီးပတူနန်အဲ့လိုမျိုးဘယ်လိုပြောမလဲအဲ့ Central World ကိုသွားပြီးဆိုရင်အဲ့အခုရုပ်ပြ shopping center တွေကိုတစ်ခါလေးတောက်လို့ရပါတယ်ပြီးမုတ်တရားလည်းအစုံရှိတော့ညအိမ်ဟိုဝယ်ပြီးပြန်လို့လည်းရတယ်ပေါ့နော်အရန်ကိုဒီစန္ဒာကြီးကလေးစုံပြီးမုတ်တန်းကိုလည်းနှမ်းဆန်းအောင်လို့မရိုက်ပြတော့ပါဘူးဒီချက်အခုဒါကတော့အကြမ်းပြင်းပေါ့နော်ရိုက်ပြချင်လို့တစ်ခါလေးရိုက်ပြရပါအိမ်မှာစက်ပြမှုန်နေရှိပါရဲ့အစုံလို့ရှိပါအဲ့အသားငါးကိုလည်းအဲ့လိုခရန်ချင်းနဲ့ရတယ်လို့ကပတ်တာကိုချိန်ရလို့ရတယ်ချောကလက်ဆိုလည်းမျိုးစုံရတယ်ပြီးရင်အိမ်မှာထူးထန်တာကောင်းချင်းမုန်နေလည်းရတယ်ပေါ့နော်ပြီးရင်အဲ့ Central မှာရှိရ food court မှာဒါ food court နေမှာလည်းဆိုင်ရမလို့ပါလို့လိုပဲအစုံကိုရပါတယ်ပစုံတန်ပူရာထမင်းလေးပြီးရင် seafood နဲ့ပတ်သက်တာကတော့ထိုင်းရနေကြီးပေါ့နော် seafood နဲ့ပတ်သက်တာလည်းရှိရဒါအကင်ပေါ့နော် barbecue အဲ့လိုဟာမျိုးလည်းရတယ်သူရဲ့ signature sticky rice နဲ့မန်ခူအဲ့လိုဟာလည်းရပြီးရင်နောက်တစ်ခုဒူးရင်ပေါ့နော်အဲ့လိုမျိုးတွေလည်းရပါတယ်အခုလိုမျိုးတရားပေါ်မှာဓာတ်ပုံရိုက်လို့လည်းရပါတယ်ရန်ကိုလှပါတယ်ဒါကအကြမ်းပြရိုက်ပြထားတဲ့ဗီဒီယိုလေးပါ